တမမိတ်ဆွေပြည်သက်များအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့နိဗ္ဗာန်နဲ့ငွေဖေဟာပူဇော်တဲ့လဲဆိုတဲ့အကြောင်းကိုပြောပြတင်ဆက်ပေးချင်ပါတယ်တခါတော့ငါမဆိုးရဲ့ဆရာတော်ကြီးမန္တလေးကနေရန်ကုန်ကိုချက်သားနဲ့ကြွလာတဲ့အခါတာစီဘူးရာရောက်တော့ငင်းချန်တို့မိတိလာလို့ပကစည်ရဲစစ်ပြီးပြန်လာတယ်စည်ရဲစစ်တခါကြီးတူစရာတော်စည်ရဲ့တွေ့ပေါ်တက်လာပါတဲ့စရာတော်ကြီးကိုတွေ့ရခါရဟန်းတော်
ဒီလိုဆိုရင်တခါကြီးကိုဖုန်းကြီးမိမယ်မမှန်ဖြစ်မလားဆိုတော့တပည့်တော်များနဲ့တွေ့ကြုံရခဲ့ပါတယ်ဖေယ။တွေ့တော့ကြုံတော့တပည့်တော်ကိုတရားလေးနည်းနည်းဖြစ်ဖြစ်ဟောတော်မူပါလို့ရှောက်ထားပါတယ်။ဒါကြောင့်တရားနာကျင်တာလည်းလို့မိတော့နိဗ္ဗာန်ရောက်ခြင်းလို့ပေါ့ဖေယ။ဒီလိုဆိုရင်တခါကြီးကိုဖုန်းကြီးမိမယ်မမှန်ဖြစ်မလားဆိုတော့တပည့်တော်မလေးတပောက်ဖေယ။တခါကြီးနိဗ္ဗာန်နဲ့ငွေ